အားလုံးပဲမင်္ဂလာပါ။ထူဆန်းထူလပ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်တက်ဆက်ပေးမယ့်အကြောင်းအရာကတော့ဟော့ကိန်းနေဟော့ကိန်းနေတိုင်းမှာနှစ်တိုင်းလိုလိုမှန်ကန်ထိရောက်စွာဟောကြားနိုင်ခဲ့တဲ့နှစ်ပေါင်းများစွာကြာအောင်သူမရဲ့ဟော့ကိန်းနေဟာဆိုရင်မှန်ကန်လုံးတော့လူတွေဟာနှစ်တိုင်းလိုလိုမှာသူမရဲ့ဟော့ကိန်းနေကိုရှာဖွေရလာအောင်ကိုအောင်မြင်ကြောကြားဆဲဖြစ်တဲ့အောင်မြင်ကြောကြားခဲ့မှုတဲ့အကြမ်းမြင်ဆရာမဘာဘာဗီဂန်အကြောင်းကိုအခုထူးဆန်းထူလာ channel ကနေပြီးတော့နားဆင်သူတို့အတွက်ဖတ်ပြတင်ဆက်ပေးသွားမှာဖြစ်ပါရှင်။ဒီမရဲ့ဟောကြားချက်ဒီဟာမှန်ကန်လွန်းလွန်းနှစ်တိုင်းလို့လို့မှာဒီ online ပေါ်မှာဆိုရင်ရှာဖွေမှုအများဆုံးအနေနဲ့ရည်တည်နေရပဲဖြစ်ပါတယ်။ဒီမရဲ့ဟောကြားချက်ဒီဟာများသောအားဖြင့်စစ်ပွဲတွေနဲ့သက်ဆိုင်ပြီးတော့ကမ္ဘာကြီးရဲ့အကြောင်းအရာတွေနဲ့လည်းအများကြီးသက်ဆိုင်လွန်းတာကြောင့်နှစ်တိုင်းလို့လို့မှာဒီမရဲ့ဟောကြားချက်တွေကိုပြန်လည်ရှာဖွေရခြင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအခုဒီမရဲ့အကြောင်းအရာလေးကိုစတင်မဖက်ပြခင်မှာကျမတို့ရဲ့ True Sense Trailer Channel လေးကိုလည်း Like Subscribe လုပ်ပေးဖို့မမေ့နဲ့နော်။ဟုတ်ကဲ့ပါဒါဆိုရင်ကျမတို့စလိုက်ကြရအောင်။အကြောင်းမြင်ဆရာမကြီးဘာဘာဗီဂန်ကိုတော့အောက်တိုဘာလ3ရက်နေ့1912ခုနှစ်မှာမွေးဖွားခဲ့ပြီးတော့ August 17ရက်နေ့96ခုနှစ်မှာကွယ်လွန်အနေစာရောက်ရှိခဲ့တာဖြစ်ပါတယ်။သူမရဲ့ကွယ်လွန်ချိန်မှာတော့သူမရဲ့အသက်ဟာဆိုရင်84နှစ်ရှိပြီဖြစ်ပါတယ်ရှင်။သူမဟာပန်ချီရဲ့လူမျိုးတစ်ဦးဖြစ်ပါတယ်။သူမငယ်စဉ်ကတည်းကကျမကြီးကြောင့်အကြာမြင့်ဆုံးရှုံးလိုက်ရပြီးတော့အဲ့လိုမျိုးအကြာမြင့်ဆုံးရှုံးလိုက်ရကနေစပြီးတော့ဗောနော်သူမရဲ့စွမ်းအင်တစ်ခုရရှိလာရကနေသူမရဲ့ဒီစွမ်းအင်နဲ့အတူသူမရဲ့ဟောကြားချက်တွေကိုစတင်ပြီးတော့ဟောပြောခဲ့တာပဲဖြစ်ပါတယ်။သူမရဲ့ဟောကြားချက်ထဲမှာဆိုရင်ကမ္ဘာစစ်ပွဲတွေနဲ့သက်ဆိုင်တဲ့ဟောကြားချက်တွေကိုပြောကြားခဲ့တာကြောင့်အခုအချိန်ထိမှန်ကန်နေစေဖြစ်တဲ့အတွက်သူမရဲ့ဟောကြားမှုတွေကိုလူတွေအထူးကိုစိတ်ဝင်စားလာခဲ့တာဖြစ်ပါတယ်။သူမဟောကိန်းထုတ်ခဲ့တဲ့ခုနှစ်ကတော့5,096ခုနှစ်အထိဟောကိန်းထုတ်ထားတာကိုလည်းကျွန်တော်အံ့အားသင့်ပွဲဖတ်ရှုထားရတာဖြစ်ပါတယ်ရှင်။ဖင်ဂါဟာဒုတိယကမ္ဘာစစ်ကြီးဖြစ်ပေါ်လာမယ့်အကြောင်းတွေဆိုဗီယက်ယူနီယံကြီးပြုတ်ကွဲမယ့်အကြောင်းအရှေ့ဂျာမနီနဲ့အနောက်ဂျာမနီတို့ပူးပေါင်းသွားမယ့်အကြောင်းမင်းသမီးဒိုင်ယန်နာတည်ဆုံးမယ့်အကြောင်းတွေအင်ဒိုနီးရှားဆူနာမီဖြစ်ပေါ်မယ့်အကြောင်းတွေဝေါ်ထရိတ်စင်တာဖြိုချခံရမယ့်အကြောင်းတွေဆီးရီးယားပြည်ရင်းစစ်ဖြစ်ပေါ်မယ့်အကြောင်းလီဆယ်လီယာမြောက်အမေရိကန်သမ္မတဟာလူမဲဖြစ်မဲ့အကြောင်းစတဲ့ကမ္ဘာထိပ်တန်းဖြစ်ရများကိုသူမမသေးဆုံးမိကပင်မှန်ကန်စွာနဲ့ဟောကိန်းထုတ်ထားနိုင်ခဲ့တာဖြစ်ပါတယ်။သူမရဲ့2016ခုနှစ်ဟောစတန်းဖြစ်တဲ့ ISIS အဖွဲ့ပေါ်ပေါက်လာမဲ့အကြောင်းမွတ်စလင်တွေဥရောပကိုနေရာယူလာမဲ့အကြောင်းတရုတ်နိုင်ငံဟာအင်အားကြီးနိုင်ငံဖြစ်လာမဲ့အကြောင်းတွေဟာလည်းလက်တလုံးမှာမှန်ကန်နေတဲ့ဖြစ်ရတွေပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။သူမရဲ့ရှေ့ပြေဟောစတဲ့နေ့ဟာဆိုရင်လည်းပဲသူတို့ရဲ့ဗုဒ္ဓဘာသာရေးဟောကိန်းနေနဲ့ကိုက်ညီမှုရှိနေတာကိုလည်းအံ့အားသင့်ပွဲတွေ့မြင်ဖတ်ရှုခဲ့ရပါတယ်ရှင်။နောက်ဖျားတဆူပွင့်ပြီးမှကဘာပြတ်မဲ့အကြောင်းဟာလည်းဗုဒ္ဓဘာသာတို့ရဲ့ယုံကြည်မှုတွေနဲ့လည်းတွားပြီးတော့မှကိုက်ညီနေပါတယ်။သူမဟောကိန်းထုတ်ထားခဲ့စဉ်တုန်းကလူအများစုဟာဆိုရင်သူမကိုမဖြစ်နိုင်ဘူး။ဒီမျိုးသမီးဟာကြောင်တောင်ဟောကိန်းနေပဲဟောပြောခဲ့တယ်ဆိုပြီးတော့လောင်ပြောင်ခဲ့ရကြပေမဲ့အဲ့ဒီခေအဲ့ဒီအခါကကဘာပေါ်မှာကြားတော်မှာမကြားဘူးတဲ့ဆူနာမီလိုမျိုးဖြစ်ရတွေဟာကဘာပေါ်မှာအဲ့ချိန်ကလေးကဖြစ်ပေါ်ခဲ့ပါတယ်။သူမရဲ့ဟောကိန်းတွေထဲမှာဆိုရင်လက်တလောစိတ်ဝင်စားစရာအကောင်းဆုံးကတော့အာဖဂန်တွေဘောအမေရိကန်သမ္မတဟာအသက်ရှင်မဲ့နောက်ဆုံးသမ္မတဖြစ်လိမ့်မယ်ဆိုတာပဲဖြစ်ပါတယ်။ဒီဟောကိန်းဟာဆိုရင်လည်းပဲကဘာထိတ်တန်ဆဲဝစားစရာကောင်းတဲ့ဟောကိန်းတစ်ခုအနေနဲ့ရည်တည်နေတာဖြစ်ပါတယ်ရှင်။ကဲအခုဆိုရင်တော့ကျမတို့ရဲ့ဒီ channel ကနေပြီးတော့ဘာဘာဗီဂန်ရဲ့နှစ်အလိုက်ဟောကြားခဲ့တဲ့ဟောကြားချက်တွေကိုဖတ်ပြပေးတော့မှာဖြစ်ပါတယ်ရှင်။2016ခုနှစ်အစွန်ရောက်မွတ်စလင်တို့ဥရောပကိုကျူးကျော်မယ်။ဒီနေ့ဥရောပဒေသဟာဒါရုလက်နက်နဲ့စနစ်တကျလူမျိုးတုံးတိုက်ဖြတ်မှုကြောင့်ပျောက်ကွယ်သွားမှာဖြစ်ပြီးတော့ဘာမှမကြံတော့တဲ့စွန့်ပစ်ခံခဲ့ရတဲ့မြေကွက်လက်ကြီးအလားပြတ်သုံးသွားမြည်2018တရုတ်ဟာစူပါအင်အားရှိတဲ့နိုင်ငံကြီးဖြစ်လာပြီးအမေရိကန်ဟာစတင်ယိုယွင်းလာမှာဖြစ်တယ်2023ကမ္ဘာပတ်လမ်းပြောင်းလဲသွားမယ်
2025ဥရောပဒေသရဲ့လူဦးရေဟာ3ညနာကိုကတ်သွားလိမ့်မယ်2028လူသားတို့ Venus 2ကိုစွန့်အင်ရှာဖွေရေးအတွက်ခရီးထွက်ခွာလိမ့်မယ်2033ကမ္ဘာကြီးပုံရိပ်လာမှုကြောင့်ရေခဲတောင်တွေအရေးပျော်ပြီးပင်လယ်ရင်မျက်နှာပြင်မြင့်တက်လာလိမ့်မယ်ဒီဟော့ကိန်းဟာဆိုရင်တော့လက်ရှိမှာတကယ်ကိုဖြစ်နေတဲ့ဟော့ကိန်းအနည်းနဲ့လည်းတွေ့မြင်ရမှာဖြစ်ပါတယ်ရှင်2043ဥရောပဒေသကို Islam Caliphate ဒေသအဖြစ်အသွင်ပြောင်းရေးဟာပြီးပြည့်စုံနေပြီဖြစ်တယ်။ရောမမျိုးဟာမြို့တော်ဖြစ်လာမယ်။ကမ္ဘာစီးပွားရေးလှုပ်ရှားမှုအားလုံးကိုမွတ်စလင်တို့ချုပ်ကန်ထားနိုင်မယ်။2046ကိုရင်းအင်္ဂါတွေကိုထုတ်လုပ်လာနိုင်ပြီးတော့အလွယ်ကူဆုံးနဲ့လူကြိုက်အများဆုံးကုသမှုတွေ့လာနိုင်မယ်။2066အမေရိကန်တို့ရာသီဥတုပြောင်းလဲရေးလက်နက်သစ်တမျိုးကိုပထမဆုံးအချိန်စတင်ထုတ်လုပ်ပြီးယောမကိုပြန်တိုက်ယူမှာဖြစ်ပြီးတော့ခရစ်ယာန်ကိုပြန်လဲအသက်သွင်းပေးနိုင်မယ်။2086ကွန်မြူနစ်ဝါဒဟာဥရောပနဲ့တခြားနေရက်တွေမှာပါပြန်လဲဥမော်လာနိုင်မယ်2084တဘာဝတရားပြန်လည်ရှင်သန်လာလိမ့်မယ်2088စက္ကန့်ပိုင်းတွင်အရွယ်ဥသွားစီတဲ့ယောဂအသစ်ပေါ်ပေါက်လာလိမ့်မယ်2099အဲ့ဒီယောဂကိုကုသနိုင်လိမ့်မယ်2100လူသားတို့ပြုလုပ်ထားတဲ့နေအတုဟာကမ္ဘာညအချမ်းကိုတောက်ပစွာအလင်းပေးနိုင်လိမ့်မယ်โอเคအခုဟော့ကိန်းဟာဆိုရင်တော့2008ခုနှစ်ခေတ်ကစတင်နေပြီဖြစ်ပါတယ်။နျူကလ িয়ার ဖြည့်ရှင်ရေးစနစ်အနေနဲ့လေပတ်နေမှာဖြစ်ပြီးတော့နေဒုစီမံကိန်းအကြောင်းကိုရှာဖွေပြီးတော့ဖတ်ရှုလို့ရပါတယ်ရှင်။2123နိုင်ငံငယ်လေးတွေမှာဆစ်ဖြစ်မယ်။နိုင်ငံကြီးတွေလုံးဝမပါဝင်ပါလို့ဟော့ကိန်းထုတ်ထားပါတယ်။2125အာကာသကနေထူးခြားတဲ့အချက်ပြမှုတွေကိုဟန်ဂရီမြို့မှာတွေ့မြင်ရလိမ့်မယ်2130 2169ဘာသာတရားအသစ်ပေါ်ပေါက်လာလိမ့်မယ်2180ကမ္ဘာတစ်ခုလုံးအနှံ့မိုးခေါင်မယ်2189ကမ္ဘာအကြီးဆုံးမီးတောင်2000ပောက်ကွဲခြင်းဟာလုံးဝကိုရှက်တန်သွားမှာဖြစ်တယ်2196အာရှသားနဲ့ဥရောပသားတို့လုံးဝယောထွေးသွားလိမ့်မယ်2200တခုနဲ့နေရဲ့စွန့်အင်ချက်လုံမှုနှေးလာတာနဲ့အမျှကဘာပေါ်ကိုကြာရောက်လာတဲ့အပူချိန်လေးကြာဆင်းလာလိမ့်မယ်2221အပိုကုန်းအသက်အဖို့ရှာဖွေရေးအတွက်လူသားတွေဟာကြောက်မက်ဖွယ်ရာတခုခုနဲ့ဆက်အသွယ်ရလိမ့်မယ်2256အာကာသယာဉ်တစ်စင်းကနေယောဂအသစ်တစ်ခုကဘာမီကိုပါလာလိမ့်မယ်2262ဂျိုရီပလန်ပြောင်းကုန်ကြပြီးမတ်စ်ဂျိုဟာဥက္ကာကယ်ရီရဲ့ NDA ကိုရင်ဆိုင်ရလိမ့်မယ်2364နေရူးပေါ်မှာချွတ်ယွင်းမှုတစ်ခုဖြစ်ပေါ်နေတဲ့အတွက်မိုးပေါ်ပြီးခေါင်လာလိမ့်မယ်2287ယူပဗီရာဆိုင်ရာဥပဒေတွေပြောင်းလဲကုန်နိုင်မယ်လို့လည်းဟော့ကိန်းထုတ်ထားပါတယ်2297မှာတော့နေကတဖြည်းဖြည်းအေးလာမယ်ပြီးတော့စူးစားပြီးပြန်ပူအောင်လဲလုပ်ပေးရလိမ့်မယ်လို့ဟော့ကိန်းထုတ်ထားပါတယ်2296နေကြုံမှာပြင်းထန်တဲ့ပောက်ကွဲမှုဖြစ်လိမ့်မယ်စွဲငင်အားတွေပြောင်းကုန်လိမ့်မယ်အာကာသယာဉ်အဟောင်းတွေလည်းပြတ်ကျကုန်လိမ့်မယ်လို့ဟော့ကိန်းထုတ်ထားပါတယ်2299မှာတော့ပြင်သစ်မှာခုခံလှုပ်ရှားမှုတစ်ခုအစ္စလမ်ဘာသာဆန့်ကျင်ထမြောက်ကြလိမ့်မယ်လို့ဟောထားပါတယ်2302ခုနှစ်မှာတော့စကြဝဠာရဲ့အရေးကြီးတဲ့လျှို့ဝှက်ချက်တွေနဲ့ဥပဒေတွေကိုထုတ်ဖော်ပြသကြမယ်လို့ပြောကြားထားပါတယ်2341မှာတော့ကြောက်မှတ်ဖွေရာတစ်ခုကမ္ဘာပေါ်ကိုချင်းကပ်လာလိမ့်မယ်လို့ဟောထားပါတယ်2354နေကြောင့်မူခေါင်လိမ့်မယ်2381ကမ္ဘာငတ်မော့ခေါင်းပါမှုတစ်ခုကြုံတွေ့ရလိမ့်မယ်2480နေဒုနှလုံးတိုက်မိမှုကြောင့်ကမ္ဘာပေါ်မှာအမှောင်တိဖြစ်သွားလိမ့်မယ်3005ခုနှစ်မှာတော့မတ်စ်ပေါ်မှာရှိတဲ့ပရိပခါကြောင့်မတ်စ်ဂျိုလန်ချောင်းပြောင်းသွားလိမ့်မယ်3010ခုနှစ်မှာတော့လကိုဥက္ကာခဲကြီးတစ်ခုဝင်တိုက်လိမ့်မယ်ဥက္ကာခဲအပိုင်းစရီနဲ့ပြောင်းပုံတွေဟာဆိုရင်ကဘာပေါ်ကိုအကွင်းလိုက်ဝင်းရံနေလိမ့်မယ်
3998ခုနှစ်မှာဆိုရင်ကမ္ဘာပေါ်မှာရှိတဲ့အရာအလုံးသိဆုံးသွားတော့မယ်လူသားမျိုးတွေတို့ကနောက်ထပ်အဆင့်ပိုမြင့်တဲ့ကျေအစုဝေးတစ်ခုကိုလွန်မြောက်သွားနိုင်လိမ့်မယ်3803ခုနှစ်မှာတော့ဂျိုအစ်စ်မှာလူနေနေနဲ့စနေမယ်ရာသီဥတုအစ်စ်တက်တက်ရောက်ရှိနေပြီးတော့အဲ့ဒီရာသီဥတုအစ်စ်အပေါ်မှာတက်ရောက်မှုသူတို့ရဲ့မျိုးရိုးဗီဇာပြောင်းမှုစတာတွေဖြစ်ပေါ်နိုင်ပါတယ်3805ခုနှစ်မှာတော့တယံဇာတအရင်အမည်အတွက်စစ်ဖြစ်မယ်မဟုတ်ရင်လည်းရှိတဲ့လူတဝက်ထပ်ပို့မှုပြီးတော့ထိဆုံးနိုင်ပါတယ်3855ခုနှစ်မှာတော့စစ်ကြီးပြီးဆုံးမယ်လို့ဟောထားပါတယ်3854ခုနှစ်မှာဆိုရင်လူမှုရင်ကျေးမှုရဲ့ဖွံ့ဖြိုးတိုးတက်ရေးကိုလုံးဝနှိမ့်ပါရပ်လိုက်နိုင်မယ်လူတွေဟာဆိုရင်တရိတ်ဆန်နေလိုမျိုးစုစည်းနေထိုင်ကြလိမ့်မယ်လို့ဟောထားပါတယ်3881ဖုန်ကြီးတစ်ပါးကလူတွေကိုဘာသာရေးအကြောင်းတွေပြောပြမယ်ဟုတ်ကဲ့ဒီဟော့ကင်းနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကလူတွေစိတ်ဝင်စားမှုတွေလည်းမြင့်တက်နေတာကိုကြားဖြတ်အနေနဲ့ပြောပြပေးချင်ပါတယ်။အဲဒီဖုန်ကြီးတစ်ပါးဆိုတဲ့ဟော့ကင်းမှာဗုဒ္ဓဘာသာအနေနဲ့ဆိုရင်တော့ဖုန်ကြီးဟာဆိုရင်ဒီဟာကဖျားတဆူဖြစ်နိုင်တယ်။ဒါမှမဟုတ်ရင်အဲ့ဒီခုနှစ်မှာဗုဒ္ဓဘာသာရဲ့အယူအဆအတိုင်းပဲမြတ်စွာဘုရားပွင့်လိမ့်မယ်လို့လည်းဘာသာရေးလမ်းကြောင်းရစိတ်ဝင်စားစွာနဲ့ပြောကြားနေတာကိုလည်းဘုသူတအနေနဲ့ထည့်သွင်းပြောပြပေးပါမယ်ရှင်။โอเคပါဒါတော့3881ခုနဲ့ဖုံးကြီးတစ်ပါးကလူတွေကိုဘာသာရေးအကြောင်းတွေပြောပြမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်4302ခုနှစ်မှာတော့မြို့အသစ်တွေထူထောင်ပြီးတော့သိပ္ပံပညာအသစ်တွေနှီးပညာအသစ်တွေသိရှိမယ်ရှိသမျှဟာတွေယောဂါတွေအားလုံးဖြစ်စဉ်တွေအားလုံးကုသမှုတွေအားလုံးဟာအလုံးစုံအောင်မြင်စွာနဲ့သိပြီလို့ဟောကြားထားပါတယ်4302မြို့အသစ်တွေထူထောင်ပြီးတော့သိပ္ပံပညာအသစ်တွေနှီးပညာအသစ်တွေသိရှိမယ်ရှိရှိသမျှယောဂအလုံးဖြစ်စဉ်တွေကုသမှုအလုံးစုံသိမယ်လို့ဟောကြားထားပါတယ်4308ခုနှစ်မှာတော့လူတွေရဲ့အုံနောက်ဟာတာမန်ထက်34ရာခိုင်နှုန်းပိုပြီးထက်မြက်လာမယ်မကောင်းတဲ့စိတ်တွေအညှိုးထားတဲ့စိတ်တွေအယူအဆတွေအလုံးပြောက်ွယ်သွားမယ်လို့ဘာဘာဗင်ဂါကဟောခိန်းထုတ်ထားတာဖြစ်ပါတယ်4509ခုနှစ်မှာတော့နောက်ဆုံးမှာဖျားသခင်နဲ့ပြောဆိုဆက်သွယ်နိုင်စွမ်းဖွံ့ဖြိုးတိုးတက်တဲ့အဆင့်အထိရောက်ရှိမယ်လို့ဟောထားပါတယ်။4599ခုနှစ်မှာတော့လူတွေဟာမသေတော့ဘူးလို့ဟောခိန်းထုတ်ထားတာတွေ့ရပါတယ်။5099ခုနှစ်မှာဆိုရင်ကမ္ဘာကြီးဟာအဆုံးသတ်သွားမယ်လို့လည်းဘာဘာဖီကန်ကဟောခိန်းထုတ်ထားတာတွေ့ရပါတယ်ရှင်။ဟုတ်ကဲ့ပါအခုဆိုရင်တော့ထူးဖက်ပြပြီးခဲ့တာကတော့ဒီဘာဘာဖီကန်ဟောကြားခဲ့တဲ့ဟောကိန်းတွေအတွက်အဲဒါပရိသတ်တွေသိရှိစေဖို့အတွက်ဒါဖက်ပြတင်ဆက်ပြီးခဲ့တာဖြစ်ပါတယ်ရှင်လူတွေဟာနှစ်တိုင်းနှစ်တိုင်းမှာသူမရဲ့ဟောကြားချက်တွေကိုခံမှန်းရင်းနဲ့ပဲတစ်နှစ်တစ်နှစ်ကုံဆုံးနေကြပါတယ်အဲသူမရဲ့ဟောကြားချက်တွေဟာဆိုရင်ထူးခြားစမ်းကြယ်တဲ့စွမ်းရည်တစ်ခုကနေရရှိတဲ့ဟောကြားချက်တွေဟောကိန်းတွေဖြစ်တဲ့အတွက်အမှန်ကန်တဲ့ရှောင်တွဲလို့မရဘူးဆိုပြီးတော့လေလူတွေအားလုံးကလက်ခံထားကြတာကိုပြောကြရင်းနဲ့ဒါထူးထူးရဲ့ True Sense Trailer Channel ကနေပြီးတော့လေဒီလိုမျိုးဟောကိန်းတွေကိုထုတ်နှုတ်ဖက်ပြတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါပရိသတ်များရှင်အခုထူးထုတ်လွဲ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်ကြိုက်နှစ်သက်မယ်ဆိုရင်တော့ထူးထူးရဲ့ True Sense Trailer Channel လေးကို Like and Subscribe လေးလုပ်ပေးဖို့မမေ့ပါနဲ့နော်ရှေ့တစ်ပတ်မှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုဖတ်ပြတင်ဆက်ပေးမယ်ဆိုတာစောင့်မျှော်ရင်းနဲ့တူနဲ့တူရှေ့တစ်ပတ်မှပြန်ဆုံမယ်နော်ဟုတ်ကဲ့အခုလိုမျိုးထူးထူးရဲ့အစီအစဉ်ကိုနားထောင်ရင်းနဲ့အကြံပြုချင်တာတွေရှိတယ်ဆိုရင်လည်းပဲအောက်က Comment Box မှာထူးကိုအကြံပြုလို့ရပါတယ်ရှင်နားဆင်ပြီးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်